大不一样。对那里约的吧，给你两回答。对那里约的吧，给你两回答。不要问你将会怎么定位有点你妈塞等有了等你了等了千万亿千万亿不要把你看见千万亿千万亿不要把你看见八公里吧嘞，八公里吧嘞。
吹，吹，吹，真牛呀！就远红那方地方呢，看那里就是这开的，这水波的，好的吧？哦，弄弄野了呀！这里的多，这开的多，多的啥数啊？高到明了，这爸爸看呀！哎，你妈的嘛，多的那么三两，那我的那么三两，这瓜啥都对。把路啊变了啦！对吧？对吧？多少呢？多少？多少说了？肯定好养家呢。工的时间我拿来里面的住的。工的时间，说咱毛哩？哟，说咱毛哩？说了，没得路跑了。国家了国，对吗？好养家呢，就养在你家，肯定来没有啊？不，这种个哩。就用那年的来用一用一生看我的这波机，哎呦提光环嘛，不老一手插车嘛。哦，你咋办你的？就搞了，看呀，用那年来用一用嘛。哎，用嘛看呀，用嘛看呀。就搞哎呦，你咋？地呢？地吧，你看，给地抓了都。断没掉，断没掉。谁搞的那里看呀？看他妈都死大鬼呀！哎呀，妈呀！
Yeah.
သားနေပသိမိသားမူလေးကြီးတူနေတဲ့တနည်းရောက်သွားပြီးမှပြန်လာပြီးတော့အရာသိမ့်မယ်ဘာရောက်လဲကွာဟောရခွတ်တယ်ဟောဝါးခင်ဗျာကျွေးတယ်ပါခင်ဗျာကျွေးတယ်ပါခင်ဗျာရွေးတယ်ပါခင်ဗျာဟောအေးပါရွေးတယ်ပါဗျာရွေးတယ်ပါဗျာကျွေးတယ်ပါခင်ဗျာရွေးတယ်ပါကျွေးကုန်ပြီပါခင်ဗျာဟောတော့ဟဲ့ဟေးရွေးရရှိပါလေကျွေးတယ်ပါဗျာရွေးနောက်ထပ်ရွေးကျွေးကုန်တယ်လေပါခင်ဗျာအဲ့ဒါဘာဖြစ်လို့ငါကြီးရွေးတယ်လေပါခင်ဗျာရွေးတယ်လေပါခင်ဗျာတိတိခဏ်ရပြီတော့လေသူ့ဘာဘာမှာတနာကျန်နေတဲ့ဘုံမျိုးခွာရဲ့ဘာမလာအေးဒီစောရောက်ရိုက်ခါတော့တော့ကံကောင်းလို့ခွာလိုက်ပါခွေးတယ်လေးပါခင်ဗျာလေးဟိုဟဲ့ခင်ဗျာခွေးတယ်ပါခင်ဗျာခွေးတယ်ပါခင်ဗျာကဲကဲအဲ့ဒါဆိုရင်တော့သွားယူအေးသွားယူခွေးတယ်ပါခင်ဗျာအော်မောင်ကြီးလို့မိခင်ကြီးမောင်ကြီးရဲ့ရွယ်တွေကလှလုံးလုံးအဖွားရဲ့ညီလေးချွတ်ကျင်လာကြည့်ရဲ့အဖွားကိုပူတာပါလေခွေးဒါပေဒီအဖွားတော့မှာဝယ်စရာငွေချေးတယ်ရဆိုတာရှိပါတော့ပေါ်လာတဲ့တော့ကြံခဲ့တဲ့ခွက်ကြီးတလုံးတော့ရှိပါတယ်ခွက်ကြီးအဲ့ဒီခွက်ကြီးနဲ့မောင်ရဲ့ရွယ်တွေနဲ့အနှဲငယ်ပြလဲခဲ့ပါလို့အဖေတော့မှာပါတယ်ငါကောင်းလာပါပြီမိခင်ကြီးကောင်းလာပါပြီခင်ဗျအဲ့ဒါဆိုရင်တင်မိခင်ကြီးရဲ့ခွက်ကြီးအချင်းတို့ကကြည့်ခွင့်ပြုပါဗျအေးအေးဟဲ့ငါမင်းရေရှင်းပါလာဟဲ့လာဟဲ့လာပြီခွာရေလာပါပြီခွာရေI'm gonna go
ပြောပြရစီအကျွန်ုပ်ကံတွင်အိမြဖိုးတိုက်တယ်မှာတော့ငွေကြေးဥစ္စာတပြားများမပါရှိပါဘူးအကျွန်ုပ်တင်ပါရှိသည်ကရိတ်တန်မုံဝင်တပြား900ချက်အတပြားငွေအဖြစ်ယူဆောင်လာသည်ကအတပြား900ချက်ပေါင်း1000ချက်သာပါရှိပါသည်အတင်မင်းငယ်ကြီးတို့ကျင်တတ်ပြီဆိုပါကအတပြား1000ချက်အယူဆောင်ရင်အကျွန်ုပ်ကအင်းရှုကပေးတနာပါကောင်းပါပြီမောင်ရဲ့အမောင်ရဲ့စိတ်တန်းကြတာယူဆောင်လို့တော့ပါလို့ကွယ်ကြပါရော့ပါရော့ပါကျန်တယ်ပြလိုက်ယူလိုက်ဟဲ့ရော့အတပြား900လားဟာ300ကျော်ဟုတ်ပါရဲ့ကဲအကျွန်တော်သွားခုပြပါခင်ဗျာကောင်းပါပြီမောင်ရဲ့ကောင်းပါပြီရှင်အတမင်းကြီးကျွန်တော်တခုလောက်တောင်းဆိုပြရမယ်ကျွန်ုပ်ဒီအရာပြန်နိလာဝဟမြစ်ကိုဖဲ့နေထိုးသားတို့ကပင်းရအတပြားငွေ၈ချက်အလို့ရှိပါသည်ကျွန်တော်ကပြန်လဲပေးဆောင်ပါလို့ဟဲ့ငါမီးရဲ့阿姐是姐有个黑有个黑的老米婆耶老米婆耶你妈你妈接住这妈的看见啊接住这妈的看见啊接住我帮你看见啊ရှုခွက်ပချင်တတိဖြစ်တော့မမလို့ငါပိုင်တဲ့ရှုခွက်ကြီးကိုပခုံးမမထမ်းတောက်တောက်တောက်ဟဲ့ဟောဒီရွှေချီလိုင်းကြီးနဲ့တလန်းချင်းတလန်းချင်းတလန်းချင်းပြန်ပါပဟဲ့ကမလေးဟဲ့ကမလေးလောက်ကန်ဒီကိုလေးရမယ်ကိုလေးစာရအောင်မယ်အဲ့ဒါမနင်းငုံနေတာမကြည့်နိုင်လို့ငါရွှေနဲ့တလေးနဲ့လဲခဲ့မယ်ပြန်မလဲဟောခွက်ကြီးအလုံးကိုလာamoro amare manyo lero
จ้าพี่ก็จี้จับเอาเจ้าก็พี่ก็จี้จับเอาโบราณอะไรรู้เหรอMonday
ုချင်းတဲ့လူတွေဟောကြည့်ပါရွှေဆိုတာနဲ့မင်းကလေးတူတယ်လေတက်တက်တက်လက်တက်လက်တက်ငါပဲပဲပဲငါရှိကွက်ပဲဘာလို့ရပဲငါရှိကွက်ပဲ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 ငါရှိကွက်ပဲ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 ငါရှိကွက်ပဲဟာအရင်မင်းမဟုတ်ရှော့ဒီရွှေနာမင်းမဟုတ်ရှော့ဒီရွှေအရင်မင်းမဟုတ်ရှော့ဒီရွှေWhere?
ာထွန်းပါမယ်ရှုံးကြီးရှုံးရနေတယ်နေရွယ်နေရွယ်နေရွယ်ဘောတော့ဘောတော့လာနေဘောတော့အမေပွားပြီအဖေလိုမမိတော်ညာလေးကြိုးစားတဲ့သားပါလားလို့အတိမပြေကျွန်တော်ကျေနပ်ပါပြီကျွန်တော်ရဲ့ဖခင်ကြီးကံတွင်တွင်အောင်ကြိုးစားခဲ့တဲ့ဒီအိုဘရာကြီးတွေဟာစသဖြင့်လောကကြီးမှာမတင်ကုန်မပပြောက်ဖို့အတွက်ကျွန်တော်လုံလောက်ဥဒ္ဓဟာဆိုင်ပြီးကျွန်တော်တတိမွေးကပြည့်စက်ပါတယ်နောင်လာနောင်သားများဟာရှိပညာရှိကြီးများရဲ့အိုဘရာဆိုတာတတ်တာအသံဟန်ပန်အင်အားအဖြစ်နဲ့ပညာအနှစ်သာရတွေကိုရှင်းလင်းတင်ပြီးအသုံးပြုခဲ့ပါလားဒါမျိုးတွေတော့ငါတို့မြင်ရပါမလားလို့တတတာဖြစ်စီခြင်းပါတယ်ဒါကြောင့်ဖိဖိချစ်တဲ့ပရိသတ်များဖိဖိကိုမြင်လို့ကြတဲ့ပရိသတ်များအောင်းမွေပွဲအမတ်တရားနေနဲ့ဤကုန်ပြွေးကြီးမှာကျွန်တော်တင်ဆက်ပါတယ်အလုံးကျင်းနဲ့နှိမ့်တင်တော့မကြပါဘူး